ထိုင်းပြည်ဗတ်12တန်းပေါက်သွားတဲ့ကရင်ပြည်နယ်ကမောင်နှမနှစ်ယောက်ကရင်ပြည်နယ်မြောက်ရီခရိုင်ကနေထိုင်းနိုင်ငံကိုသွားပြီးတော့အလုပ်လုပ်ကင်နေတဲ့မောင်နှမနှစ်ယောက်ဟာထိုင်းပြည်နဆောင်တွဲပေါက်ပြီးတော့စုဝင်ဗတ်12တန်းရရှိခဲ့တယ်လို့ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားအလုပ်သမားအရေးတွေကိုကူညီဆောင်ရွက်ပေးနေတဲ့ MAAC မာမိတ်အဖွဲ့ထံကနေပြီးတော့သိရှိရပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ1ရက်နေ့ကဖွင့်လှစ်ခဲ့တဲ့ထိုင်းအစိုးရရဲ့ထိပ်ဖွင့်ပွဲမှာကန်လွှင့်ရှင်မောင်နှမနှစ်ယောက်ဟာ40-44ကနန်းနဲ့နှဆောင်တွဲပေါက်ပြီးတော့ထိတစ်ဆောင်ကိုဗတ်6တန်းနှုံးနဲ့စုဝင်ဗတ်12တန်းရရှိခဲ့တာဖြစ်ပါတယ်။ထိစုပေါက်တဲ့မောင်နှမနှစ်ဦးကထိနှဆောင်တွဲကိုစက်တူထိုးရကနေပေါက်တာပါ။ထိတစ်ဆောင်ကိုတော့ဗတ်6တန်းရပါတယ်။နှဆောင်ဆိုတော့စုဝင်ကဗတ်12တန်းမှာကာကန်ရှင်တွေကစုဝင်ထုတ်ယူပေးဖို့ကျွန်တော်တို့စီကိုဆက်သွယ်အကူအညီတောင်းခံလာလို့ဩဂတ်စ်လ2ရက်နေ့မှာပဲထိပေါက်တဲ့မောင်နှမနှစ်ဦးရဲ့လုံခြုံရေးအပိုင်းကိုပါတောင်းဝန်ယူပြီးတော့စုဝင်ထုတ်ပေးလိုက်ပြီဖြစ်ပါတယ်လို့ထိုင်းရောက်မြန်မာလူသားအရေးတွေကိုကူညီဆောင်ရွက်ပေးနေတဲ့ MHAC မာမိတ်အဖွဲ့ကပြောပါတယ်ထိစုပေါက်တဲ့မောင်နှမနှစ်ယောက်ဟာကရင်ပြည်နယ်မြောက်ရီခရိုင်ကနေထိုင်းနိုင်ငံစမုပရခိုင်ကကော်ထုတ်လို့ရေးစိတ်ဟိုမှာမိသားစုဝင်နေတဲ့အတူလာရောက်အလုပ်လုပ်ကြနေတာရှင်းလင်းခံရှိပြီဖြစ်တယ်လို့လည်းသိရှိရပါတယ်